ဆက်လက်ပြီးတော့ကျွန်တော်ဒီ mix down လုပ်မယ်ဆိုရင်ဒီ mix down လုပ်တဲ့ဒီအချက်နှစ်ချက်ရှိတာပေါ့နော်ပထမဆုံးတစ်ချက်က dry mix ဖြစ်တယ်နောက်တစ်ချက်ကတော့ wet mix ဖြစ်တယ် dry mix ဆိုတာကကြတော့ကျွန်တော်ဒီ effects တွေမသုံးဘဲနဲ့ mix down ချိန်တာပေါ့နော်ကျွန်တော်တို့ဘာလုပ်လဲဆိုတော့အနည်းဆုံးဒီ audio gain level လေးပဲချိန်တယ်အတိုးအကျယ်လေးချိန်တယ်ပြီးတော့ဘယ်ညာခွဲတယ်ပြီးတော့ EQ လုပ်တယ်အဲ့ဒါကိုကျွန်တော် dry mix လို့ခေါ်ပါတယ် wet mix ကြတော့ကျွန်တော်အခုနလိုမျိုး effect တွေထည့်တယ်ဒီ computer audio engineering ခေတ်မှာတော့ကျွန်တော်ဒီ plugin တွေထည့်တယ်ပေါ့နော်ပြီးတော့ဒီလိုမျိုး reverb တန် echo လို့အတန်မျိုးတို့ delay တန်တို့ auto tune တို့အစားသဖြင့်အဲ့လိုမျိုး effects တွေထည့်ပြီးတော့ mix down လုပ်တာကိုကျွန်တော်တို့ wet mix လို့ခေါ်ရပါတော့အဲ့တော့ဒီ step by step ပြောရမယ်ဆိုရင်တော့ကျွန်တော်တို့ပထမဦးဆုံးဒီ track တွေအကုန်လုံးကို dry mix အရင်လုပ်တယ်ပြီးတော့မှကျွန်တော်တို့ wet mix လုပ်တာဖြစ်တယ်ဒီတော့ကျွန်တော်အခု mix down စလုပ်မယ်ပေါ့နော်ဆိုတော့သူ့အဆင့်လိုက်ရှိရယ်ကိုကျွမ်းကျင်သွားရင်ဒီအဆင့်အတိုင်းလုပ်ချင်မှလုပ်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့ recommend လုပ်တယ်ကိုဘလောက်ပဲကျွမ်းကျင်အခုလုပ်သွားမယ့်အဆင့်အတိုင်းအမြဲတမ်းကိုလုပ်စေချင်ပါတယ်ပေါ့နော်အဲ့လိုမျိုးလုပ်ခြင်းအပြင်တခုခုဖြစ်တဲ့အခါမှာကိုက mixing ဆွဲလို့တခုခုလိုအချက်ရှိတဲ့အခါမှာပြန်လဲကြည့်တဲ့အခါမှာဟိုအဆင်ပြေချုံးမွေ့မယ်ပေါ့နော်ပြီးတော့ error ရှားတာလည်းလွယ်တယ်ဆိုတော့ဒီအဆင့်တွေကိုဟိုတည်တည်ချာချာလေးလိုက်နာပြီးတော့လှုပ်ဆောင်စေချင်တာဖြစ်ပါတယ်ဆိုတော့ပထမဦးဆုံးအဆင့်ကကျွန်တော်တို့ကို mixing လုပ်မယ် monitors ကိုရွေးချယ်ရမယ်ပေါ့နော်ဆိုတော့ monitor ဆိုတာကကိုကြားမယ်ဟာပေါ့နော်ကျွန်တော်တို့ငယ်တော့ဒီအတန်းတွေမှာဆို monitor ရှိရယ် monitor ဆိုတာကဒီအတန်းစောင့်တဲ့လူပေါ့နော်ဆိုတော့တနည်းအားဖြင့် monitor ဆိုတာအတန်းထဲမှာရှိတဲ့လူတွေကိုစောင့်ကြည့်တာဘယ်သူကဆော့လဲဘယ်သူကစကားများလဲစသဖြင့်ပေါ့နော်အဲ့လိုမျိုးပဲကျွန်တော် computer မှာဆိုရင် monitors ကကိုကြည့်ရတဲ့ဟာပေါ့နော်စာရိုက်မယ်ဆိုကြည့်ရတဲ့ဟာ design လုပ်မယ်ဆိုကြည့်ရတဲ့ဒီ screen ပေါ့နော်ဒါမဲ့ audio ကကြတော့အတန်ဖြစ်တဲ့အတွက်ကြောင့်ကိုနားထောင်တဲ့ဟာကိုကျွန်တော် monitor လို့ခေါ်တယ်တနည်းအားဖြင့် speaker ပေါ့နော်ဆိုတော့ဘယ်လိုမျိုး monitor ကိုသုံးလဲspeaker သုံးမလားဒါမှမဟုတ် headphone ကိုသုံးမလားပေါ့နော်အဲ့ဟာကိုအရင်ဆုံးရွေးချယ်ရမှာဖြစ်ပါတယ်။ဒါ speaker ကိုသုံးမယ်ဆိုရင်flat ဖြစ်တဲ့ speaker ကျွန်တော်တို့ဒီ studio monitor အကြောင်းကျွန်တော်ပြောသွားရင်เนาะဆိုတော့ flat ဖြစ်တဲ့ studio monitor speaker ကိုအသုံးပြုရမှာဖြစ်ပါတယ်ပြီးတော့ headphone ကိုကျတော့ကျွန်တော်တို့ဒီမျိုးစူညံတဲ့ environment ပေါ့เนาะအပြင်ထွက်ပြီးအလုပ်လုပ်တဲ့အခါ cafe တို့ဒီ coffee ဆိုင်တွေမှာသွားပြီးအလုပ်လုပ်တဲ့အခါတော့ outdoor မှာအလုပ်လုပ်တဲ့အခါမှာဆိုရင်တော့ကျွန်တော်တို့ကဒီ headphone ကိုပို့ပြီးတော့အသုံးပြုဖို့တင့်တော်ရပါတော့outdoor မှာသွားပြီးတော့ဒီ studio monitor တွေသွားရင် outdoor ကလည်းအတန်ကလည်းစူညံ go speaker အတန်ကလည်းစူညံဒါတွေကိုကျွန်တော်တို့တိတိကျကျကြားရမှာမဟုတ်ဘူးအဲ့အတွက်ကြောင့်မလို့ဟိုအတန်ချိန်တဲ့အခါမှာလည်းဟိုအားနည်းချက်တွေရှိတာပေါ့နော်ဆိုတော့ကိုဘယ်မှာအလုပ်လုပ်မလဲခုနလိုမျိုးကျွန်တော်သင်ကြားခဲ့သလိုပဲဒီကို audio production လုပ်မယ်အခန်းကို soundproof နဲ့ acoustic treatment ပေးထားပြီးဆိုရင်တော့ကျွန်တော်ဒီ studio monitor ကောင်းကောင်းသုံးပြီးတော့ကောင်းကောင်းလေးနားထောင်ပြီးတော့ကောင်းကောင်း mix down ဆွဲလို့ရတာပါเนาะဆိုတော့ကျွန်တော်တို့ဒီဘာသုံးလဲဆိုတာကိုအရင်ရွေးရမယ်ကျွန်တော်အဲ့ရွေးပြီးဆိုရင်ကျွန်တော်တို့နေရာတကျထားရမယ်ပေါ့เนาะဆိုတော့ဒီ mix down ဆွဲမယ်ဆိုရင်ကျွန်တော် triangle 3 ပုံစံလေးထိုင်ရမှာဖြစ်ပါတယ်ဆိုတော့3 ပုံစံဆိုတာကကိုကအလေတက်တက်မှာထိုင်မယ်ပြီးတော့ speaker ဘယ်နဲ့ညာကကိုယ့်ရဲ့ညာဘက်နဲ့ဘက်မှာရှိရမယ်ပေါ့နော်အဲ့3ခုကိုဒီမြင်းချောင်းလေးဆွဲလိုက်3 ဖြစ်ရမှာပေါ့နော်ဆိုတော့3 ပုံစံအတိုင်းဖြစ်ရမယ်ဆိုတော့3 ပုံစံဆိုပေမဲ့ဒီအနှိမ့်အမြင့်ကလည်းတစ် level ထဲမှာပဲရှိရမယ်ပေါ့နော်ဆိုတော့ကိုယ့်ရဲ့ဒီနားကဒီ speaker အောက်ကစတဲ့နေရာနဲ့တွားပြီးတော့တပြေးတည်းရှိဖို့လိုတာပေါ့နော်ဆိုတော့ကိုယ့်ရဲ့နားကနှိမ့်နေလို့လည်းမရဘူးမြင့်နေလို့လည်းမရအောင်ဒီ speaker ရှိတဲ့နေရာနဲ့တစ် level ထဲရှိရမယ်ပြီးတော့ခုနလိုမျိုးပဲဟိုဘယ်ဘက်စောင်းနေရတော့ညာဘက်စောင်းနေရတော့မဖြစ်အောင်အလေတက်တက်မှာရှိနေရမယ်ပေါ့နော်ဆိုတော့ဒီအလေတက်တက်မှာထိုင်နေအသက်ရနားထောင်နေချိန်နေအဲဒါကြောင့်အဲဒါမှပဲမှန်ကန်မှုရှိမယ်ကိုလိုချင်တဲ့အတိုင်းချိန်တဲ့အခါမှာတိတိကျကျမှန်ကန်မှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ studio monitor ရွေးပြီးတော့ထိုင်မဲ့အနေရာကိုလည်းစနစ်တကျလုပ်ပြီးဆိုရင်ကျွန်တော်တို့ကဒီ sweet spot ကိုရွေးပေးရတာပေါ့နော် volume ကိုချိန်ပေးရတာဆိုတော့ကျွန်တော်တို့ဒီ studio monitor active တွေမှာဆိုရင်တော့ဒီအနောက်မှာဒီ volume ချိန်ပေးတဲ့ဒီ knob လေးပါတယ်ပေါ့နော်ဆိုတော့အဲ့ဟာကိုကြိုက်တဲ့ level ကိုချိန်ထားပေးရမှာပေါ့နော်ဒီ passive monitor မှာဆိုရင်တော့ဒီ amplifier amp ပေါ်မှာကိုကြိုက်တဲ့ level ကိုချိန်ရမယ်ပေါ့နော်ဆိုတော့တချင်းတစ်ပုတ်ပဲဖြစ်ဖြစ်အတန်တစ်ခုပဲဖြစ်ဖြစ်နားထောင်ကြည့်ပေါ့နော်နားထောင်ကြည့်ပြီးတော့ကိုကြိုက်တဲ့ level လေးမှာပဲထားတာပေါ့နော်ဆိုတော့အဲ့လိုမျိုး level ထားပြီးဆိုရင်ကို mix down ဆွဲတဲ့ကာလပတ်လုံး
ဒီ mix down ဆွဲနေအတန်တိုးလို့ဆိုပြီးတော့ H speaker ပေါ်ကအဲ့ monitor ပေါ်ကဒီ knob ကိုအတန်ကိုသွားမကျန်နဲ့ဒီ amplifier ကိုသွားမကျန်နဲ့ကိုဒီ mix down mixer ထဲကပဲဖြစ်ဖြစ်ဒီ DAW ပေါ်မှာရှိတဲ့ mixer ထဲကပဲအဲ့ကအတန်ကိုပဲကျယ်ဖို့လိုတာပေါ့နော်ဒီ speaker ပေါ်ကအတန်ကိုသွားပြီးတော့မထိစေချင်ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးမထိစေချင်တာဖြစ်တဲ့အတွက်ကြောင့်ဘာမှမလုပ်ခင်ကိုအကြိုက်ဆုံးအတန် level မှာထားပြီးတော့နောက်ဘယ်တော့မှမထိနဲ့တော့ပေါ့နော်ဒီတချင်းကို mix down လုပ်လို့မပြီးမချင်းမထိဘဲနဲ့ထားဖို့လိုပါတယ်